literally ဘယ်လိုပြောမလဲဆိုတော့ဟိုငငယ်လေးတွေကလည်းတခုဆိုလို့ရှိရင်ဟိုဘာ main ကလေးတွေတခုတွေး main ကလေးတော့ဆိုဟိုဖြစ်တဲ့ experience အရာပေါ့နော်အဲ့လိုမျိုးတွေးပြတယ်ပြီးတော့လို့ရှိရင်လည်းဟိုအမတ်မွေးထားတဲ့တမီးလေးပေါ့နော်အဲ့လိုမျိုးဆိုတော့အခုဆိုလို့ရှိရင်တို့ teenager မှာဖြစ်တဲ့ဟာမျိုးလေးတွေပေါ့နော်အဲ့ဟာမျိုးလေးတွေကိုတို့ဘယ်လိုခက်ခဲဖြစ်တယ်ဘာညာဆိုတော့ကျောင်းကတော့အဲ့လိုမျိုးပေါ့နော်ကိုဖြတ်တဲ့အထွေအကြုံပေါ်မှာမူတည်ပြီးတော့ဘယ်လို main ကလေးတွေဘက်ကနေညီမပြောလို့မရတဲ့ဖြစ်ပါတော့ဟာဒီနေ့ကတော့ဒီ Ellie Premium ပေါ့နော် skin care brand အတွက်ကိုပြောတို့ဒီ talk show လဲပါတယ်ပေါ့နော်အဲ့ဒီပွဲလေးမှာတို့လည်းပါတော့ပြောတို့ဒီ talk show ခဏလေးအတွက်ကိုလာပြီးတော့ဖြစ်တာဟုတ်ဟုတ်အဲ့ဒီ brand နဲ့မှာဆိုလို့ရှိရင်လေတအားသဘောကျတဲ့ဟာလေးရှိတယ်တို့ကလေဒီတို့ eye shadow ထည့်လို့ရတယ်ပြီးတော့ပန်းနေလုံးလို့ရတယ်နှာခမ်းလေးသုံးလို့ရတယ်အစုံသုံးလို့ရတယ်ပေါ့နော်အဲ့လို gel လိုမျိုး cream blush လိုအဲ့ဟာလေးတွေရှိတယ်ပြောဆိုထုတ်လိုက်အဲ့မှာအဲ့ဟာလေးသုံးနေပြစ်တာပေါ့နော်တော်လို့အခုခစ်စားလာတဲ့ main ကလေးတွေခြားထဲက trend ပေါ့နော် main ငယ်လေးနဲ့လည်းလိုက်တယ်ပြီးတော့ပြောလို့အလွယ်ရတယ်သုံးနေဆိုလို့ရှိရင်အဆင်ပြေတယ်ပေါ့နော်အဲ့နောက်တစ်ခုကကျတော့သူတို့ရဲ့ collagen ပေါ့အဲ့ဟာလေးတွေပြသတယ်ဟုတ်အဓိကတော့လေသူကဈေးတင့်တယ်ပေါ့နော်ဈေးတင့်မျိုး quality ကောင်းတယ်နောက်ပြီးတော့ဆိုလို့ရှိရင်ပြောဆိုလို့ရှိရင်လည်းဒီမနက်တူနဲ့စကားအများကြီးပြောပြတယ်ပေါ့နော်ဒီအစကတည်းကသူက brand ကိုမိတ်ဆက်ပေးခဲ့တယ်သူ brand ကိုဘယ်လိုလုပ်တယ်ဆိုတာလေးပြောပြတယ်အဲ့သူတို့အဲ့ထဲမှာဆိုလို့ရှိရင်သူကလို့အမျက်အများကြီးရှင်းထားတာမျိုးမဟုတ်ခဲနဲ့ပေါ့နော်ဈေးတက်တာနဲ့ရအောင်သူတအားထိမိထားတယ်ပေါ့နော်အဲ့ဒီဟာလေးတကူတော့ပြောလေးတော့ကြောက်ပါပဲဟုတ်လက်ရှိကတော့ဖြူကအခုဆိုလို့ရှိရင်ဟိုဒုတိယ platform ပေါ့နော်ဒီ Facebook မှာလည်းပုံမှန်အတိုင်းတင်နေတယ်လို့မျိုးဒုတိယအနေနဲ့ platform က Viber ရှိတယ်ပေါ့နော် Viber မှာဆိုလို့ရှိရင် channel မှာကွန် Viber channel တော်လေးကြီးနေပြီပေါ့နော်အဲ့မှာဆိုလို့ရှိရင်ဟို Viber ရဲ့ lens လေးတွေပြီးသွားပြီဆိုရင် sticker လေးတွေ launch လုပ်ဖို့ရှိပါတယ်ဟုတ်ဟုတ်ဟုတ်ဖြူသုံးတဲ့ user experience ကိုပြောပေးရမယ်လို့ပြောတယ်ပြီးသွားပြီဆိုလို့ရှိရင်ဟိုပေါ့ဖြူတို့သိတယ်ပေါ့နော်ဒီ product နဲ့လည်းဆက်နွယ်တဲ့ knowledge လေးပေါ့အဲ့ဒါကိုတခြား blogger တွေလည်းပါတယ်အဲ့လိုကြောင့်ပြောင်းပြအဲ့ဒီဟာလေးဆွေးနွေးကြတာပေါ့ဟုတ်အဟုတ်အဲ့ဒီကတော့ဖြူတို့ collagen တောက်တယ်ဆိုလို့ရှိရင်ဟို collagen ကဖြူတို့ကဘာကောင်းလဲပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ဒီ Ellie ရဲ့ collagen ကရောတခြားဟာတွေနဲ့ဘာကွာလဲပေါ့တောက်ရတဲ့ experience ဘယ်လိုရှိလဲပေါ့နောက်တစ်ခုကကျတော့ပြောချင်တယ်သူတို့ရဲ့ဒီ eye shadow ပါနေအဲ့ဟာလေးတွေအကြောင်းကိုတုံးကြတဲ့ခင်လေးကြောက်နေကြလို့ sharing ပြန်ပြန်လုပ်ကြပါဟုတ်အဲကျောင်းအလိုမျိုးတော့အရင်ကြီးတော့မရှိဘူးအဓိကတော့ကျောင်းကိုအရင်လည်းမငယ်ဘူးပါပဲပေါ့နော်ဒီလိုအဲ့လိုဆိုတော့ဒီဟိုအစ်စ်ပေါ်လာတဲ့ညီမလေးတွေလည်းရှိတယ်ပြီးတော့ဖြူတို့နဲ့ဟိုရင်နဲ့တူတူလုံးနေတဲ့သူတွေလည်းရှိတယ်ပေါ့နော်အဓိကတော့ဒီဟာ passionate ဖြစ်လို့ပေါ့နော်စိတ်ဝင်စားလို့လုပ်ကြတာပေါ့ဖြူဆိုလို့ရှိရင်လည်းအခုဝါသနာအဓိကဝါသနာနဲ့လက်ဆက်ပြီးသွားနေတာပေါ့နော်အဲ့လိုကြတော့အဲ့ခလေးလုံးနေရလို့ရှိရင်ကျဉ်တော့ပေါ့နော်တခြားဟာကတော့တိတ်ပြဘာမှသိတာမရှိဘူးပေါ့နော်ဟိုရင်တော့ body shaming နဲ့ပတ်သက်တယ်ဆိုလို့ရှိရင်အရန်ဟိုပေါ့နော် sensitive ဖြစ်တယ်ပေါ့နော်ဘာလို့ကိုယ်ပိုင်လဲအဲ့လိုမျိုးငငယ်တော့ကဆိုလို့ရှိရင်ခန္ဓာကိုယ်ပြည့်ရပြည့်ရနေတော့အရန်ပိန်သွားတယ်ပိန်သွားတော့လည်းမလုပ်ဘူးအဲပြီးတော့ပြည်နေအဲ့လိုပေါ့နော်ဝါနေတော့ဆိုလို့ရှိရင်လည်းဘယ်လိုပေါ့အဲ့လိုမျိုးနိုင်ဟာမှာအဲဘယ်လိုပြောရမလဲဆိုတော့အခုလက်ရှိခံယူချက်ပေါ့နော်အဲ့ဒါတော့ဘာလဲဆိုတော့ဖြိုးရလို့အဓိကခဏကိုပိန်တာဝါတာချက်ကိုအခုလက်ရှိဆိုလို့ရှိရင်ကျမအောင်နေချင်တာပေါ့အဲ့လိုကြကိုအချောင်းကိုအတည်ဆုံးပဲပေါ့နော်ဒီလားအဲ့လိုမျိုးခဏကိုကိုဟိုဝါနေလို့ body shaming လုပ်ခံရတယ်ဆိုပြီးတော့လေဒီတိုင်းထားလို့မရဘူးမှာရဲ့ဒီလားအဲ့လိုပိန်နေလို့ဆိုပြီးတော့လေပိန်ချင်လို့အစားအများကြီးရှော့ပြီးကိုကျမကြီးထိခိုက်အောင်လုပ်တာလည်းမကောင်းဘူးပေါ့အဲ့တော့ပြောတော့ဘာလုပ်ရမလဲဆိုတော့အဲသူများတွေကကိုဘာလို့ဒီလိုပြောလဲပေါ့ပြောတဲ့ဥစ္စာကိုနားထောင်ပြီးတော့ကိုကတကယ်ဟိုကဖြစ်နေလားပေါ့နော်အဲတကယ်ခန္ဓာကိုကအရန်ပေါ့နော်ဘယ်လိုပြောမလဲဟိုကျမ်းမတမ်းမာတဲ့အခြေအနေပုံစံမျိုးဖြစ်နေလားပေါ့ကိုကြီးကိုကကိုเจ้าကိုတည်ဆောင်လို့နော်အဲ့လိုကြတော့ပြောဆိုလို့ရှိရင်အခုလက်ရှိခံယူချက်ကတော့လိုအပ်တဲ့ခုခဏကိုကျမ်းမာအောင်နေဖို့ပေါ့နော်အဲ့ဒီဟာကိုပို့ပြီးတော့ဦးစားပေးဖြစ်တယ်နော်အရင်တော့ကတော့ sensitive ဖြစ်တာမျိုးမရှိတော့ဟုတ်ပါဘူးအမကျတော့လေအဲဘယ်လိုပြောမလဲဆိုတော့ဟိုငငယ်လေးတွေကလည်းတခုဆိုလို့ရှိရင်အဲ့တော့ main ကလေးတွေအတူတွေး main ကလေးတော့ဆိုဟိုဖြစ်တဲ့ experience အရာပေါ့နော်အဲ့လိုမျိုးတွေးပြတယ်ပြီးတော့လို့ရှင်လည်းအမဟိုအမမွေးထားတဲ့တမီးလေးပေါ့နော်အဲ့လိုမျိုးဆိုတော့အဲအခုဆိုလို့ရှင်တို့ teenager မှာဖြစ်တဲ့ဟာမျိုးလေးတွေပေါ့နော်အဲ့ဟာမျိုးလေးတွေကိုတို့ဘယ်လိုခက်ခဲဖြစ်တယ်ဘာညာဆိုတော့ကျောင်းကတော့အဲ့လိုမျိုးပေါ့နော်ကိုဖြစ်တဲ့အထွေအကြုံပေါ်မှာမူတည်ပြီးတော့အဲ့လို main ကလေးတွေဘက်ကနေညီမပြောလို့မရတဲ့ဖြစ်ပါဟုတ်အဲ့တင်းကတော့ဒီတရက်နေ့အတွင်းတွေ့ရပေါ့နော်ဒါပေမဲ့အမအချင်းတော့လေဒီ AI က generate လုပ်ထားတဲ့image ကအပြင်ကတကယ်ဟာနေတော့ကွာမယ်လို့ထင်တာပေါ့နော်အဲ့လိုအမအဲ့လိုမျိုးဘယ်လိုပြောမလဲအဲ့လိုတပုတ်နေတော့မတွေ့ဘူးဒါပေမဲ့အဲ့လိုမျိုးသတင်းတော်ကလည်းတွေ့ရပေါ့နော်အဲ့ကြတော့တကယ်အစစ်နဲ့အတူအဲ့လိုမျိုးပေါ့နော်တကယ်မဟုတ်ဘူးဟာပေါ့ AI generate ဟာတွေကတိတ်ကြောက်ကွာလိမ့်မယ်အဓိကတော့မှ main clip ထပ်တော့လည်းပြောချင်တာပေါ့နော် main clip တွေကိုဘယ်လိုဆိုရှင်အဲ့လိုမျိုးကြောက်မနေဘူးပေါ့နော်ပြီးသွားပြီဆိုလို့ရှင်လည်းဘယ်လိုပြောမလဲအဲ့လိုမျိုးပေါ့ကိုယ့်ကိုအဲ့လိုမျိုးဟာမျိုးနဲ့ဟိုစိတ်အနှောက်ရှက်ပေးတာမျိုးပေါ့နော်ပြီးသွားပြီဆိုလို့ရှင်ကိုယ့်ကိုအဲ့လိုမျိုးနဲ့ချိန်ချောက်တာမျိုးမခံဘူးပေါ့နော်ယောက်ျားလေးတွေပြောချင်တာချက် main ကလေးတွေကိုတတိရှိဖို့ပြောချင်ပါတယ်ဒီမှာအဲ့လိုမျိုးခုခုဖြစ်ခဲ့ရဆိုလို့ရှင်လည်းကြောက်မနေဘူး
ชร์อะไรนี้มันแล้วแม่งที่เชร์ไม่เนาะที่อย่างเขาเลยก็ยิ่งหลบอยู่เนี่ยมาดูไปเลยกูที่เจ้าหน้าที่ที่เชร์ไม่ได้สำหรับสาวเส้นสามที่นั่นก็ปุ่งละปุ่งมาเชร์เนี่ยส่วนที่เป็นความเชื่อมาเลยดูเลยหูมาเลยโปรไฟล์ล็อกชาร์ดมาเลยสักแล้วจะจ้องเลยอะไรเนาะมีพัดลมเย็นลมเย็นมาลงบอกว่าไอ้พี่ว่าที่นั่นก็มันไม่เข้าเป้าไอ้เจ้าหน้าที่ลิซก็ลงอยู่เชฟมินลูกแค่เจ้าหน้าในกันไหนมาเชียร์เนาะเลยที่ส่วนเชฟมินลีอย่างที่น้องเชื่อว่าเชฟมินลูกแค่ไอ้ตัวไหนก็เชียร์ที่เขาเราตั้งจุดนั้นเลยเนี่ย professional เนี่ยจะเป็นรูปยาวเลยเช่นกันเนาะแต่คู่กับส่วนเชฟกูเป็นรูปแทนตัวเราหมดเลยเพราะอะไรจังเลยมารู้ว่า personal เป็นรูปยังไงมารู้ว่ามีเยอะอะไรแค่สารเชฟพี่อะไรที่มาสื่อสารเลย information ที่ส่งมาฝากอุปกรณ์เนาะแต่จะเกิดตั้งจุดนั้นเลยไอ้ตัวไหนรูปไกลตัวยังไงส่วนเราคุณยี่ปีนี่เลย professional เชียร์เนาะไอ้ตัวกูตีได้คุณยี่ปีเลยไอ้รูปมีรูปสักตัวเดียวคุณยี่จังหน้าเจนยังจังหน้าเราสิบเอ็ดเออที่เขามาก็แล้วเชียร์เราหัวปนอ๋อยูจีหัวแบบตีกันหัวคิดรูปยังไงแล้วก็เช่นเดียวกันเนาะมากกว่าไรเลยถ้าเรื่องเช่นว่าแอปเปิลทองชีสีกับเออแล้วปนอ๋อใส่จะจ่าไรเปียวไรแล้วมีที่แบบเอาสะสมก็ปกติเนี่ยที่เขาเรามาสับเปียวแล้วปนอ๋อใส่จะความเป็นยังไงส่วนเช่นเนาะมาลูกยังไงกูจะคู่ปนอ๋อหรือเจ้าใส่กูเพย์กูพี่ว่ามีส่วนเช่นเลยมีใส่เช่นเลยปนอ๋อแล้วมีนี่แล้วนี่อยู่กูพี่ว่าย่างไปเป็นยังไงเช่น